မင်္ဂလာပါတမိမိတို့ရေဒီနေ့မှာတော့ဒီကရှိပါကြီးရဲ့လွတ်လပ်သောနိုင်ငံတော်အိမ်မက်ဆိုတဲ့အကြောင်းလေးကိုပြောပြပေးမယ်နော်ဟိုးလွန်ခဲ့တဲ့နှစ်များစွာတုန်းကအိန္ဒိယနိုင်ငံတောင်ကုန်းတောင်တန်းတွေနဲ့ပြည့်နေနေတဲ့မဟာရာရှထရာဆိုတဲ့ပြည်နယ်ငယ်လေးရဲ့တောင်တန်းတွေကြားမှာရွာကလေးတွေရှိတဲ့အဲ့ဒီရွာမှာရှိပါကြီးလို့အမည်ရတဲ့လူငယ်လေးလဲနေထိုင်တာပေါ့ရှိပါကြီးတို့ပြည်နယ်ရွာလေးတွေဟာတခြားပြည်နယ်ကြီးတွေရဲ့အုပ်ချုပ်မှုအောက်မှာနေကြရတယ်။ပြီးတော့ပြည်နယ်ကြီးကဩဇာရှိတဲ့လူတွေကိုရှိပါကြီးတို့နယ်ကရွာသူရွာသားတွေဟာမတန်တဆအခွင့်တွေပေးဆောင်ကြရတာပေါ့။ဒါကြောင့်ရွာသူရွာသားတွေကစစ်စစ်ရဲရဲနေကြရတာပေါ့ကွယ်။ပြီးတော့ဉာဏ်ပညာထက်မြက်ပြီးတရားမျှတမှုကိုလိုလားတဲ့ရှိပါကြီးလေးကသူနဲ့တကွာသူ့မွေးရမြေရသူတွေလွတ်လွတ်လပ်လပ်နဲ့ကောင်းကောင်းမွန်မွန်နေထိုင်နိုင်ဖို့စတင်စိတ်ကူးတော့တာပေါ့ရှိပါကြီးကအင်အားကြီးအင်ပါယာတွေကိုဆန့်ကျင်ဖို့ဓာရေးကိုစတင်လေ့ကျင့်တော့တာပေါ့ရှိပါကြီးရဲ့မိခင်ကြီးကြပိုင်းကလည်းရှေးဟောင်းဟိန္ဒူမင်းဆက်တွေရဲ့ဂုံရောင်ထွန်းပြောင်ခဲ့တဲ့အကြောင်းတွေကိုပြောပြရင်းအမှန်တကယ်မင်းကောင်းမင်းမြတ်ဆိုတာတိုင်းပြည်ကိုအုပ်စိုးဖို့မဟုတ်ဘူးကာကွယ်ဆောင်ရှောက်ဖို့တာဖြစ်တယ်လို့ဆုံးမတဲ့ဒီလိုနဲ့ရှိပါကြီးလေးကအရွယ်ရောက်လာတဲ့အခါမှာကြေးရတွေကိုလှည့်လဲပြီးကျွရလူကျွရသားများလွတ်လပ်စွာနဲ့တရားမျှတစွာနေထိုင်နိုင်ဖို့ဆိုပြီးအင်ပါယာကြီးတွေကိုအတူတကွဆန့်ကျင်ဖို့စီးရုံးတော့တာပေါ့ Let's fight back together for freedom and equality. ရှိပါခြင်းတဲ့အဖွဲ့တွေဟာအတူတကွခံတပ်တွေတိစောက်ကြပြီးစစ်ရေးလက်ကျင့်မှုတွေပြုလုပ်ကြတာပေါ့ဒီနေ့မှာတော့သူတို့နယ်မြေကိုရောက်ရှိလာတဲ့အင်ပါယာစစ်တပ်ကိုရှိပါကြီးတို့အဖွဲ့ငယ်လေးကအရင်လိုလိုက်လောကြောက်ရွံ့မနေတော့ဘဲနဲ့ရဲရင်စွာနဲ့ခုခံတိုက်ခိုက်ကြတော့တာပေါ့တခြားဖိနှိပ်ခံပြည်သူတွေကိုလည်းရှိပါကြီးရဲ့ခေါင်းဆောင်မှုနဲ့ကာကွယ်ပေးနိုင်ခဲ့တာကြောင့်ရှိပါကြီးကိုယုံကြည်အားကိုးတဲ့သူတွေတစများပြားလာတော့တာပေါ့နောက်ဆုံးမှာတော့ရှိပါကြီးကိုပြည်နယ်ရဲ့ခေါင်းဆောင်အဖြစ်နဲ့ခန်းခန်းနာနာတင်မြှောက်ကြတာပေါ့နောက်ပိုင်းမှာလည်းရှိပါကြီးကပြည်နယ်ရဲ့လုံခြုံရေးအတွက်ပုံမခိုင်ခန့်တဲ့ခံတပ်တွေတိစောက်ခဲ့ပြီးစိုက်ပျိုးရေးလုပ်ငန်းကိုလည်းအလေးထားအားပေးခဲ့တာပေါ့ရှိပါကြီးရဲ့အုပ်ချုပ်မှုကတရားမျှတပြီးထိရောက်မှုရှိတာကြောင့်နေသူနေသားတွေအားလုံးဟာလွတ်လပ်စွာနဲ့တာယာဝပြောစွာနေထိုင်နိုင်ကြတော့တာပေါ့ရှိပါကြီးရဲ့ရဲရင်မှုဇဲလုံးလာရှိမှုနဲ့ဉာဏ်ပညာထက်မြက်မှုတွေကယနေ့ထက်ထိတိုင်အတူယူစရာအမွေအနှစ်ဖြစ်နေချင်ရနေခဲ့တော့တာပေါ့